ဆိုတော့အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော် reviewer လေးရောက်အိမ်ကိုသွားလိုက်မှာဖြစ်တယ်အဲသူကတော့တခြားလူမဟုတ်ပါဘူးဟာကိုမြတ်ထင်ပါ MHD ရောကိုမြတ်ထင်ရဲ့အိမ်ကိုသွားလဲပြီးတော့သူ့ကို interview နည်းနည်းလုပ်မှာဖြစ်ပါတယ် interview ဆိုတာဗျာ MHD ရဲ့အကြောင်းသိချင်တဲ့လူတွေကိုမြတ်ထင်ကဒီဘောင်သူ့ရဲ့ career life မှာဘယ်လိုကြုံတွေ့ခဲ့ရလဲဆိုတဲ့စတဲ့ experience တွေကို interview အနေနဲ့လုပ်မယ်ပြီးတော့ game လေးစောင့်မယ်ပေါ့နော်ဒီလိုပါနေအဲ့တော့ကိုမြတ်ထင်ကိုတွေ့ကြပါကဲကုသလို့ရှိရင်တော့ကျွန်တော်တို့ဒါကိုမြတ်ထင်ရဲ့စတူဒီယိုရောက်လာပြီအဲ့တော့အိမ်နေသူနှိုးထားပါတယ်အိမ်ပုံဆိုဖားနေပါအဲ့တော့ကျွန်တော်တို့မေကွန်းလေးတွေစာမေးမယ်ဒီမေကွန်းလေးတွေထဲမှာသူကမေကွန်းအခု20ရှိမယ်ကွာကိုမြတ်ထင်အကြောင်းနဲ့ MHDB အကြောင်းပေါ့နော်မေကွန်းအခု20ရှိမယ်မေကွန်း5ခုပြည်တိုင်းဆွန်ဆွန်စီတစ်ခါချပြီးရောရှုံးနေတော့ဘာလို့အကောင်းခုန25000လောက်ပေးမယ်25000โอเคရှုံးနေသူက25000ပေးရမှာပါဘယ်အဲ့တော့မေကွန်း90ကဲတရှိကြည့်လိုက်ရအဲ့တော့ကျွန်တော်တို့ပထမဆုံးမေကွန်းလေးအနေနဲ့ကတော့ဒါဘယ်မျက်ထင်ပေါ့နော်ဒီ MHDB ကိုစလုပ်ခဲ့တဲ့အချိန်ကဘယ်ချိန်လောက်ဖြစ်မှာထင် MHDB ကိုစတာဆိုလို့ရှိရင်တော့ကျွန်တော်2019လောက်မှစတယ်2019ဟိုဟာ MHDB မဟုတ်ပဲ personal account မှာဆိုလို့ရှိရင်တော့2016နှစ်တည်းလောက်ကစတယ်ဗျ2016နှစ်လေဟုတ်ကဲ့ကြာပြီ4နှစ်အဲ့တော့ support ပဲ2016ဆိုတော့အခုနေဆို6နှစ်ပေါ့နော်အဲအဲ့လိုလေပြောလို့ရတာကြည့်ရအောင်ကြာဒါမှမကြားရင်မှကျွန်တော်နားရရုပ်စာတွေပါပြီးပါရှိမှာဒါမှမဟုတ်အဓိကဆက်လုပ်တဲ့အချိန်မှာကျွန်တော်တို့လည်းနားချင်နားလိုက်တာကျွန်တော်နားရရအနည်းငယ် Okay အဲ့ဒါဆိုလို့ရှိရင်ထားလိုက်ပါကျွန်တော်နှောင်းဆက်ခွန်ပဲဟုတ်ဆက်ခွန်ပေါ့နော်နှောင်းဆက်ခွန်ပေါ့နောက်တဲ့မေကွန်တစ်ခုရပြောနောက်တဲ့မေကွန်တစ်ခုကကြာတော့ကွာကိုဒီ vlogger အလုပ်ကိုမလုပ်ခင်မှာဘာဝါဒနာပါခဲ့လေပေါ့ဝါဒနာပါတာကြာတော့တစ်ခုပဲပြရမယ်ဆိုလို့ရှိရင်တော့ရောက်ရှင်ကြည့်ဒါမှမဟုတ်ဝါဒနာလားဒါမှမဟုတ်ကယ်ရီယာလားအဲကယ်ရီယာအဲပေါ့ဝါဒနာထက်ကယ်ရီယာပေါ့ကွာဒါကယ်ရီယာအနေနဲ့ပဲဆိုတော့ဟုတ်ကဲ့ကယ်ရီယာအနေနဲ့ဆိုလို့ရှိရင်ကျွန်တော်အရင်တော့ Citymax ရုံးမှာကျွန်တော်ဝန်ထမ်းလုပ်ခဲ့တယ် Digital Marketing ပေါ့ဟုတ် Marketing ဟုတ်နောက်တော့မေကွန်လေးရကြတော့အကိုဒီအလုပ်ကိုပေါ့နော်ဟုတ်ကဲ့စလုပ်တုံးကကယ်ရီယာအနေနဲ့လုပ်ဖို့ဆုံးဖြတ်ခဲ့တာဒါမှမဟုတ်အပျော်တန်းစပြီးလုပ်ခဲ့တာအပျော်တန်းပေါ့အပျော်တန်းစပြီးလုပ်ခဲ့တာတကယ်တမ်းကယ်ရီယာအနေနဲ့လုပ်တော့မယ်လို့ပဲချိန်တော့မှဆုံးဖြတ်ခဲ့တယ် page ကိုစထောင်ပြီးတော့3 လ yes တော်တော်များတယ်ကျွန်တော်ဆိုနှစ်နဲ့ချင်းကြာပြီးစဉ်းစားပြီးတော့မှ career အနေနဲ့ရွေးချယ်တာ okay ပါဒါဆိုလို့ရှိရင်လေးခုမြောက်မေကွန်လေးမေးပါမယ်ဒါကတော့ video တွေကိုစိုက်တဲ့အချိန်မှာအကိုတုံးခဲ့တဲ့ကင်မရာနဲ့တက်ဖြတ်ခဲ့တဲ့ software Nikon D5500 plus iPhone မော် iMovie application iMovie iMovie နဲ့ကြမ်းတယ်နော်ကျွန်တော်တို့ကကြာတော့ Kai Master နဲ့ไปไกลมาซะแล้วไปมาซะเลยเนี่ยแล้วกว่าแล้วดิ Android เนี่ย iPhone ก็อ๋อไม่ถูกหรอกไปอ่ะถ้าสมมุติว่าถ้าเราคุณแม่ทีมเนี่ย personal ครับเมกอนดีป่ะถ้าเราคุณแม่ทีมเนี่ย dream trip ก็ถ้าဖြစ်ปารีสปารีสเยปตั๋วมาส่วนโอเคกว่าตั๋วผิดดิ trip นี่เนี่ยไม่ถูกหรอกตั๋วผิดเลยสมมุติว่าอ่ะมาตะตะลงนี่ส่วนนี่มาไม่นี่ไม่นี่นี่จะเปลี่ยนติดลงมาไม่อ่ะเออจอบอนยูโรคอมมอนฟูชาไปฟูโรတော့ပဲရโอเคပါဒါဆိုလို့ရှင်မေကွန်း5ခုပြေပါပြီဆန်ဆန်လေးတစ်ခါချက်မှာဖြစ်ပါတယ်โอเคပိုင်းကြီးချက်ပိုင်းကြီးလို့ပါ25 25 25โอเคအဲ့တော့ဒီမှာကျွန်တော်တို့ဘဒူဘလောက်နိုင်နေပြီလဲဆိုတဲ့ဥစားလေးတက်လာပါလိမ့်မယ်ခုခေတ်ကလောင်းသားခေတ်ဆိုတော့သိရမှာကျွန်တော်လည်းနည်းနည်းပတ်စံကြီးပဲချက်ပါမယ်ချက်ချက်ဆုံဆန်စီဆုံဆန်စီဆုံဆန်စီSong San Si. Oh. Ngah raw. Xiang Mei Ju ngah raw. Okay, okay. Ngah raw ma. Okay. Okay ba. Da so lo shin chanaw. Main gun li set taw ja ma no. Okay.
ပထမဆုံးနဲ့ပထမဆုံးကို1 million ပြည်တော့ရခဲ့တဲ့ခံစားချက်တတန်ပေါ့မကျင်တတ်ဘူးမကျင်တတ်ဘူးမကျင်တတ်ဘူးဆိုတော့အဲ content နဲ့1 million အရင်ကြော်သွားလို့နည်းနည်းဘယ်လိုပြောရမလဲမကြိုက်ဘူး comment ဖတ်ပြတဲ့ video နဲ့1 million အရင်ဆုံးကြော်တာဗျာမကြိုက်ဘူးတော့လူတွေကကိုပထမဆုံး1 million နဲ့တွဲမြင်မဲ့ content အဲ content ရင်ပြော်ရတယ်ဆိုတော့ကျွန်တော်တိုင်မကြိုက်ဘူးဒါပေမဲ့မဆိုးပါဘူးတော့အဲ့တလအတင်းမှာပဲထင်တယ်ကျွန်တော် God of War content တစ်ခုလည်းအမှအဆင်ပြေသွားတယ်ကုန်းလေးကနေပဲဖတ်ပြမယ်နော်စိတ်တွေလည်းညစ်ပါတယ်ကွာတဲ့ဒီကဟိုချာနေလေအကုန်ပြောနေတာတဲ့ပြောချင်ရင်ပြောပါတဲ့လို့မို့လို့ပုံနေပြောနေရလားတဲ့ရုပ်ဆိုးလို့မဟုတ်ပါတဲ့ဆိုင်နေရန်ထုံနေလို့ကက်နေတာအရာတက်ပါတယ်ပြောပြရတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အကြံပေးချင်တာကတော့ဗောနော် bro နောက်တစ်ခါဆိုလို့ရှိရင်ကျွန်တော်မျက်နှာကြီးပါနေလို့ရှိရင်ဖွင့်မကြည့်ဖို့ပဲကျွန်တော်အကြံပေးပါတယ်ဟုတ်အသားမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီ God of War နဲ့တောင်တွဲမမြင်မယ်နဲ့အဲ့ဒီ comment ဖတ်ပြရတဲ့ဒူနေနဲ့တွဲမြင်မယ်ဆိုလို့ရှိရင်ပို့ပြီးတော့pressure ပုံအားလို့အားမရဖြစ်ဘူးအားလို့အားမရဖြစ်ဘူးဟုတ်တယ်ဟုတ်အဲ့လိုတဘောဖြစ်သွားတာဝိရယ်ပေါ့ဗျာသိရမလား sound basic sound ရောလို့ပါပဲလူရန်မကြိုက်ဘူးမကြိုက်လူရန်ကတော့ဒီလိုမျိုးဘယ်လိုပြောရမလဲဒါ Facebook နဲ့ဆိုင်နေပုံပါတိလားနော်ဒီလိုပါဟုတ်တယ်ဟုတ်ဒါကြောင့်ကိုမလိုချင်တဲ့ပုံတွေလေး seven view တွေကောင်းအောင်ကောင်းအောင်နော် okay အဲ့ဆိုနောက်တဲ့မိကုန်းတစ်ခုကကြတော့ MHTV ရဲ့လက်ရှိသုံးနေတဲ့ shooting setup ပေါ့ lighting တို့ camera တို့ mic တို့အာ A6400 size 24ပြီးတော့ lens ကနောက်တလုံးကအခု16မဟုတ်1850 sigma 1850 f2.8 ပြီးတော့ lighting ကနည်းနည်းရွယ်စားပြုနေပဲဖြစ်နေအပါချာပေါ့နော်အပါချာ 120D microphone က DDS mic 2 recorder က zoom mic 5 okay ပါဒီအမေပေါ်လောလောဆယ်တော့ main ကတော့အဲ့ဒါပါကျန်တာဟိုဆက်ဆက်ဒီဆက်ဆက်ဒီဆက်ဒီဆက်ဒါတွေအဓိကပါနော်ဟုတ်ကဲ့နောက်တဲ့ mic တစ်ခုကအကူပေါ့နော်ဟုတ်ဗီဒီယိုတွေအက်တစ်လုပ်လို့ရှိရင်အချိန်ဘယ်လောက်ယူတတ်လဲဘယ်လောက်ကြာတတ်လဲသေချာမလုပ်ဘူးဆိုလို့ကျွန်တော်နာယူဘက်ကနေပြီးတော့တနာယူကြာကြာတယ်သေချာလုပ်မယ်ဆိုလို့ကျွန်တော်အချိန်ယူတော့ကြာတယ်ဒီတော့ကြာဟုတ်အခုကတော့ဝမ်မန်တင်းဆိုကျွန်တော်အချိန်သေးတာမယူနိုင်ဘူးဒီနာယူဘက်နဲ့တနာယူကြာပြည့်နေရပါတယ်အဓိကဘယ်လိုပြောရမလဲကွာဒီမှာတိတ်ပြီးတော့ဗီဒီယိုမလုပ်တဲ့ဟာမျိုးပေါ့အဲ့ဆိုရင်အခုလောက်တာမြင်မှာပေါ့နော်ဟုတ်တယ်ဟုတ်တယ်မိနစ်30နဲ့တနာယူကြာပေါ့60ဒီလောက်ပြီဟုတ်ဟုတ်နောက်တဲ့မေးခွန်းကကြတော့အကိုပေါ့နော်ဟုတ်အဲဗီဒီယိုတွေကိုဘယ် ratio နဲ့တင်ရတာအကျိုက်ဆုံးလဲ 2:1 2:1 ကျွန်တော်လည်းကြိုက်တယ် 2:1 ဒါပေမဲ့ count တင်မှာတင်ကြည့်တင်ကြည့်လား okay ဆွဲလမ်းပါမယ်အဲ okay ပါဟုတ်ပါပြီနောက်တဲ့မေးခွန်းတစ်ခုကတော့ဒါ personal မေးခွန်းပါငါ့ဘုံမြောက်မေးခွန်းဆိုတော့အဲဟိုဟာပေါ့စိတ်ကူးမြောက်ဝတာအဲ့ဒါကုမြတ်တင်ရဲ့အကျိုက်ဆုံး music တက်ကျွန်တော်က rocker rocker ချိုမို့Hard rock. How was she say? 90, 90. And rock band ni ta chai. Mic de. Ai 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 rock band ni. Chano ta kha de chai na thong pye. Chano chai de ha myo lo ma hope bin na thong la mic. Hoh. Hoh. Ah so lo shin. Mei ko nga ku thap pye wa yi so. So so chi khat cha ba ni. Chano nga ra ma. Okay, okay. Okay, chai. So. So. 1 2 3. Oh, why? So. Okay. Good. So. So. See. So. So. See. Ah. Nga ra pye chi wa. Ta na lo myao.ဒါတော့အကိုရဲ့ပေါ့နော်ဟုတ်အဲဒီဗီဒီယိုတွေမှာ idea စဉ်းစားတာပေါ့ဆိုတော့ကျွန်တော် script ပေါ့ဘာလုပ်မလဲညာလုပ်မလဲဒီလိုမျိုးဟာတွေကိုဘယ်အချိန်ဒီမှာပို့ပြီးစဉ်းစားဖြစ်အဲ့လိုအချိန်သတ်မှတ်ထားရလို့မရှိဘူးကျွန်တော်ပြီးတော့အဲ့လိုအချိန်သတ်မှတ်ပြီးတော့ကိုယ့်ကိုယ်အဲ့ပေါင်လေးကိုတွင်းကြည့်ဖို့စူးစမ်းတယ်ဒါပေမဲ့အချိန်သတ်မှတ်ပြီးတော့လုပ်တယ်ဆိုလို့ရှင်ဘလို့ပဲအချိန်ကြာကြီးထိုင်နေထိုင်နေမထွက်လာတာများတယ်ဆိုတော့တည့်တည့်အခိုက်တန့်လေးပေါ့မူတည်ရတော့ထင်တာပဲအာဥမာဆိုပါစို့ကျွန်တော်တို့ဥမာနေ့လည်စာစားနေနေရတဲ့ idea ဆိုလို့ရှင်လေရုပ်တရက်ခဏအကျန်းအဲ့ကျွန်တော်ကောင်းတော့လောရည်လိုက်တင်ကခုနမပြောဘူးလားကျွန်တော်တို့ခဏလေးစောင့်ပါခင်ဗျာအဲ့တော့အဲ့မော်ကျွန်တော်လည်းအခုအဲ့လိုပဲလုပ်ဖြစ်နေတာပါအဓိကဗီဒီယိုတွေကိုအခုခေါင်းထဲမှာပေါ်လာခြင်းကောက်ပြီးတော့အချမ်းရေးလိုက်ပြီးတော့မှအချောပြန်ပြီးတော့ပြန်ဆွဲချက်ပေါ့နော်ကိုပြောမယ်ဆိုတာအဲ့လိုမျိုးပေါ့နော်ချိန်တတ်မှတ်ထားတာတော့မရှိတာโอเคဟုတ်ပါပြီနောက်တဲ့ main ဘုံတစ်ခုကကြတော့အခုပေါ့နော် MHTV မှာလုပ်ဖို့စဉ်းစားထားတဲ့ idea အစ်စ်တွေပါရှင်ရှိရှိလို့ရှင်တခါလေး audience ကိုပြောပြဆိုတာဆူတောင်းလေကြောက်ပါဟဲ့ကိစ္စဟုတ်ပါဘူးမရှိရပါဘူးကျွန်တော်အဲ့လိုမျိုးတစ်ခုပြီးတစ်ခုစဉ်းစားတာတိတ်မရှိဘူးဟုတ်အဲ့လိုမျိုးပါအရင်လုံးချင်လိုက်တာဆိုပြီးစဉ်းစားတဲ့ဥစ္စာပြောရင် passion ကတော့ဒီဘက်မှာနည်းနည်းဝေဝါးနေတယ်ဟုတ်အဲ့တော့မရှိပါဘူးရှိပါဘူးဒါမျိုးမရှိပါဘူးokay ဒါဆိုလို့ရှိရင်လောလောဆယ်တော့ random လေးတွေပဲ random content လေးတွေပဲအခုလုပ်ဖြစ်နေပါတော့ဟုတ်ဟုတ်ဒါဆိုလို့ရှိရင်နောက်ထပ် main account တစ်ခုကတော့ဒါအခု page မှာဒါကျွန်တော်ကအခု fan ဆိုတော့တည်ရမြေတန်းစောင့်ကြည့်ကျွန်တော် fan ဖြစ်ရင်ဟို
သူများတွေအတိဝနာစားပါလနေလို့နာမပြောဘူးလားမပြောဘူးမိတ်ဆိုရင်ဗာလဲရှောင်ကျင်တယ်လို့ဒါပဲမီဝဲနဲ့ကင်းအောင်လေမြစ်ထင်အောင်မီဝဲကြပါမေကုံးကကြတော့ဘူးကအာဒီ link အကူက link episode တွေ link series တွေရိုက်တယ်လေဟုတ်တယ်ကနှမ်းမိရရိုက်တာတော့ကြပြီ6ပိုင်းမဲ့ရရတယ်အမရိုက်တာတွေ့ရပေါ့နော်တွေ့ရဆိုအကူကအဲ့လိုမျိုးခီးသွားနေရိုက်ရတာကိုသဘောကျလားဒါမှမဟုတ်အိမ်မှာထိုင်နေရိုက်ရတာသဘောကျအဲ့နှစ်ခုဆိုရင်ဘယ်ဟာကိုသဘောကျလဲခီးသွားနေရိုက်ရတာကိုသဘောကျတယ်ကျွန်တော်မှတ်လိုက်မြော MHB ကိုအဲ့လိုပုံစံမျိုး regular သွားခြင်းနေရတာဒါမဲ့ခြေနေကြောင်းရမို့သိရမလားမဟုတ်ခီးရတယ်မှတ်လိုက်ပြောအမြဲတမ်းထွက်ကြကြတော့နည်းနည်းလူတော့ပြိုင်နေဟုတ်တယ်နော်ဒါမဲ့လုံးဝတာတော့ပြောမကောင်းကျွန်တော်လည်းပါတော့ဟိုတလောကမှာပကံသွားပြီးရိုက်ထားဆိုတော့ပိုက်တယ်ပကံမိုင်းနော်ပြောဖို့ကောင်းတယ်โอเคပါဆိုရင်တော့မေကုန်းနဲ့တစ်ခုဆက်သွားပါမယ်အကူပေါ့နော်ဒါကတော့ခုနကအိုင်ဒီယာစဉ်းစားနေတယ်နည်းနည်းစင်တော့စင်တယ်ဒါပေမဲ့မတူဘူးလို့ဆိုတာအဲ့ဒါကျတော့အကူဗီဒီယိုတွေကိုပေးချိန်မှာရိုက်ဖြစ်ရိုက်တာပုံများလေးပေါ့ည12နာရီကနေပြီးတော့3နာရီကြာထဲမှာရိုက်ဖြစ်ပါတယ်ည12နာရီကမနေ့3နာရီဟုတ်ဒီမို့အဲ့ချိန်ကနည်းနည်းဘယ်လိုပြောမူကောင်းတဲ့ချိန်လေးဒါမို့မူကောင်းလို့ရိုက်ကြတာဒါမို့အတန်တိတ်လို့ရိုက်တယ်ကျွန်တော်အိမ်ကအရင်တော့ဟိုးရင်နဲ့ MHB စလုပ်တွေကကျတော့အိမ်ချိန်မှာတို့ကားရရှိရဗျာကားရဖြတ်တော့ဖြတ်လာချီအခုနောက်ပိုင်းကတော့ကာချူးတွေပါရှိတော့ကားရတော့မရှိဘူးဟုတ်အဲ့တော့အဲ့ချိန်နဲ့အကျင့်လို့ဖြစ်နေလို့ဟုတ်အကျင့်လို့ဖြစ်နေတော့ကိုကဒီချိန်ရောက်ဆိုရင်ဗီဒီယိုရိုက်မယ်ဆိုရင်ပို့ပြီးတော့အားပါတယ်ပေါ့နော်ဟုတ်တယ်ဗျာနော်ဟုတ်ကြည့်ပါဒါဆိုလို့ရှိရင်နောက်ထပ်မိတ်ကွန်းလေးတစ်ခုတော့ပါမယ်ဒါကတော့ personal နဲ့ဆန်တဲ့မိတ်ကွန်းပါဟုတ်ကဲ့၅ခုမြောက်ဆိုတော့အဲ့ဒါကကျတော့ share ထားတဲ့ post လေးတစ်ခုပေါ့နော်အခု share ထားတဲ့ post လေးတစ်ခုမှာရုပ်ရှင်ရိုက်ဖို့3,500ပေးမယ်ဆိုလို့ရှိရင်เนี่ยလို့ရှိရင်ငါပြဖို့3,500ရဲ့တဲ့ဟိုဆူတောင်းထားရပုံဟုတ်ဟာလေလုယာဟာလေလုယာအဲ့တော့အကေးပေါ့နော်အခုအဲ့3,500ရခဲ့မယ်ဆိုလို့ရှိရင်ဘယ်လိုစတမ်းမရချင်းဆက်အချင်းလေးအချင်းချုပ်လေးပဲပြောပြပါလားလောင်းသားကြောင့်ကြောင့်လက်ခံပြီးလို့ဘွားပြတ်သွားတော့စတရီမာကောင်လေးအကြောင်းရိုက်ပါမယ်ဆိုအဲ့စလန်ပေါ့ဟာဘေးဆုံး too sorry ပြင်โอเคပါဒါဆိုရှင်မေကုံးကနောက်ထပ်5ခုပြည့်တော့ပါပြီအဲ့တော့ဆုံးဆုံးလေးချပါမယ်ခုနကကိုမြတ်တင်5000ပြန်နိုင်ထားပါတယ်ကျွန်တော်နိုင်မှာကြည့်ကြအောင်โอเคဆုံးဆွမ်းစစ်အာ why တချက်လေးနဲ့အော် why တချက်လေးနဲ့လည်းနည်းနည်းလာလာဆူတောင်းထားတယ်တင်းတောင်းပါ why โอเคပါဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်မေးခွန်းလေးဆက်သွားကြပါမယ်โอเคပါဒါတော့နောက်ဆုံးမိကုံ5ခုပေါ့နော် Yes sir 5ခုမိကုံ15ခုပြီးသွားပြီနောက်ဆုံးမိကုံကတော့နောက်ဆုံးမိကုံမဟုတ်ပါဘူးနောက်ဆုံး5ခုပေါ့5ခုဟုတ်ကဲ့ Okay ပထမဆုံးတစ်ခုကကြာအခု MHTV page မှာပေါ့နော်အာ host အနေနဲ့အခုဘယ်အတက်ရွယ်လောက်ထိပေါ့ဘယ်ချိန်လောက်ထိဆက်လုပ်ဖြစ်မယ်လို့စိတ်ကူးထားတယ်ခင်ဗျာစနော်အဲ့တော့ကတော့ကျွန်တော်တေချာရရတဲ့အဖြစ်မရှိဘူးတေချာရရတဲ့အဖြစ်မရှိဘူးဒါပေမဲ့အခုဘယ်လိုရမလဲလုံးဝအော်တော့ဘာဘီဘူဘောချင်တာတတ်မှတ်ထားတဲ့တက်ရွယ်မရှိဘူးစိတ်ပါနေတူရတော့မှာဟုတ်တယ်ဗျာဟုတ်လိုမျိုးပေါ့နော်ခေါက်ပါကိုယ်လည်းဒါလည်းပြောရအောင်ချစ်တဲ့သူရမျက်စိရှိရပျောက်ခံမှာပါလေရုပ်ပြိုးနေရတယ်ဩဒုက္ခ Okay နောက်ထပ်မေကွန်တစ်ခုကအကိုရဲ့ပေါ့နော် game review တွေကိုကျွန်တော်တွေ့ရဗျာအဲ့တော့အကိုက game review နဲ့ phone review နဲ့ဆိုအကိုဘယ်ဟာကိုကြိုက်လဲခုချိန်ဆိုလို့ကျွန်တော် game review ကိုကြိုက်တယ်ဟုတ်all time ဆိုနော် all time လည်းကြောင် game review ကိုကြိုက်တယ်အဲကြောင် game review content နဲ့ခဏခဏတူပို့စီပါလေဟုတ်ကြည့်လို့လည်းမိုက် game ကြောင်းစိတ်ဝင်စားရလို့ဆိုရင်လည်းပို့မိုက်တယ်ကျွန်တော်ကတော့ဒီမှာ PC game နဲ့တိတ်မစောဖြစ်တော့ဟုတ်နားတော့နားမလဲဒါပေမဲ့မိုက်မယ်လို့သိတယ်မိုက်တယ်ဆိုတော့မိုက်တယ်မိုက်မယ်ဆိုတော့သိပါတယ် Okay အဲဆိုလို့ရှိရင်နောက်ထပ်မိကုန်းတစ်ခုကတော့အကိုရဲ့ပေါ့နော်ဒီ vlogger တက်တန်းတစ်ချောင်းမှာအခက်ခဲဆုံးလို့ပြောလို့ရတဲ့အချိန်ပြီးတော့အဲ့ဒါကဘယ်လိုဖြတ်ချော်ခဲ့လဲခုချိန်ဘယ်လိုဖြတ်ချော်အောင်လဲကျွန်တော်မသိဘူးမတည်သေးဘူးအဲ့မတည်နေတာဟိုကဘွားရဲ့အရာတာပဲโอเคပါဒါဆိုလို့ရှိရင်လက်ရှိမှာဒါအခက်ခဲဆုံးချိန်ဟုတ်အဲဘယ်လိုဖြတ်ချော်အောင်လဲလည်းမတည်သေးဘူးပေါ့နော်อือฮึโอเคဆင်ပြေအောင်ပါ fighting ဟုတ်အဲ့ဆိုလို့ရှိရင်ဒါနောက်ဆုံးရဲ့အရှိအအမိကုန်ဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါတော့အခုနေပေါ့နော်အခုဒါတဖုန်းနဲ့ပတ်သက်တဲ့မေးခွန်းမယ်ဟုတ်ဖုန်းနဲ့ပတ်သက်တဲ့မေးခွန်းကတိတ်မေးပြီဒါတစ်ခုပဲပါဟုတ်အဲ့ဒါအခုနေအခု draw test လုပ်ဖို့ဖုန်းတစ်လုံးလာပေးမယ်ဆိုလို့ရှိရင်အခုဘယ်ဖုန်းကို draw test လုပ်ကြမလဲဘယ်ခုလက်ထဲမှာခိုင်းတာဘာဖုန်းလဲ iPhone iPhone လုံးမပေးမလားမပေး iPhone လုံးချင်ပါလေ iPhone ဒါပေမဲ့14မဟုတ်ပါဘူး11 Pro Max ပေါ့11 Pro Max လုံးချင်ပါလေ draw test ကဘိုးရရှောင်းတော့ဒီမေးခွန်းကကဲမပါဘူးလို့တတ်မှာလေကောဟုတ်တယ်ပါ
ကျေးဇူးတင်ပါတယ်ကဲဒါနောက်ဆုံးဟုတ်ခုနနောက်ဆုံးနဲ့ရှိရဟောနောက်ဆုံးနောက်ဆုံးတစ်ခုโอเคကျေးဇူးဆုံးတင်ဟဲ့ဒါကတော့ personal ဇာတ်နဲ့မေးခွန်းပါပြေဖို့အားမလိုက်ဟုတ်နောက်စကန်ကကမ္ဘာဆိုရှိလားမရှိပါဘူးရှိပါစင်ကြပါတခါလေးဈေးပန်းခင်လိုက်တာပါခင်ပါဘူးခင်ပြောင်းလေး relationship တွေဘာလုံးမှာလဲဘွားကြီးอ่ะအရင်တူတော်လုံးဝကြီးရယ်သူများပူရီကိုကအဲ့ကူးခက်ခန့်နေကြအဲ့လိုကူးဆက်ခံမှုမလိုဘူးထင်တာကိုမထင်ရဲ့ဒါ single ကျန်း10ကျန်းဖြစ်ပါလေ။ဟုတ်ကဲ့ပါ။လိုက်မှတ်ထားမယ်လို့ထင်ပါလေ။နောက်ဘက်ကိုပြင်ဆောင်မှာဖြစ်ပါလေ။ကဲအဲ့တော့ဒီနေ့ကတော့ကျွန်တော်တို့ထူထူတော့မဟုတ်ဘူး။ဒါကိုမထင်အိမ်လည်းကျွန်တော်လာတာကြာပြီပေါ့နော်။မလာတာကြာပြီစကားလည်းမပြောဖြစ်တာကြာပြီ။ပြီးတော့ဒါကိုမထင်ရဲ့ပရိသတ်တွေ MHTV ကိုတိကြတဲ့သူတွေအနေနဲ့ဒါမေးကျင်တဲ့မေးခွန်းလေးတွေပေါ့နော်။ပုံမှန်ဆိုရင်ဗျာကိုမမကြောက်အရင်များတော့အကိုလည်းမဖြေနိုင်ဘူးသိရမလား။ဖြေနိုင်ဆိုတော့ကျွန်တော်ကကိုစားမေးပြီးတဲ့သဘောမျိုးပါ။ကျွန်တော်ကိုယ်တိုင်လည်းအကိုဘယ်လိုလုပ်ရမလဲ MSTB ကျွန်တော်ငကိုရီကသဘောကျတယ်လို့ဆိုတော့ဒါကျွန်တော်မေးချင်တယ်မေးတယ်ပြောပြီတကယ်ဩနောက်တကယ်ဒါကျွန်တော်မေးချင်တယ်မေးခွန်းလေးလို့လည်းပြောလို့ရတယ်ပေါ့ရှုပ်မေးခွန်းလေးအဲ့တော့ဟုတ်ကဲ့ပါဒီနေ့ interview နဲ့ inner layer vlog တွေကတော့ပါပဲအဲ့တော့ MSTB ကိုမှာပါမှာပါ MSTB ရဲ့စုံတက်ပါတိုင်းရောအာရီယိုအာရီယိုစ်